မင်္ဂလာပါကျွန်တော်ကဆရာစီတူထပ်ပါကျွန်တော်တို့အခုပထမဦးဆုံးအနေနဲ့ဒီ language အကြောင်းပေါ့နော် unit 1ရဲ့ language အကြောင်းကြည့်အောင်အဲ့တော့ဒီ language ဆိုတာကဘာလဲเนาะဘာသာစကားဆိုတာဘာလဲသူနဲ့ပတ်သက်ပြီးတော့ဘယ်လိုရည်ရွယ်ချက်တွေနဲ့သုံးသလဲဆိုတာကိုကျွန်တော်တို့အသေးစိတ်မကြည့်ခင်မှာဟောဒီ pre-reading လို့ခေါ်တဲ့အကျိုးဖတ်ရှုခြင်းအကြောင်းလေးကိုကြည့်အောင် Okay အဲ့တော့ဒီမှာမေးခွန်းလေးစုစုပါပေါ့နော် There are all together 4 questions မေးခွန်း၄ခုရှိပါတယ်အဲ့ဒါလေးတွေကိုကျွန်တော်တို့ကြည့်အောင် The first question is what is language ဘာသာစကားဆိုတာဘာလဲအဲ့ဘာသာစကားကိုကျွန်တော်တို့ဘယ်လိုသဘောရလဲဘယ်လိုမျိုးနားလည်ထားတယ်လဲအဲ့ဒီနားလည်တဲ့အတိုင်းကိုကိုယ်တိုင်လည်းပြောကြည့်ပါနော်ပြီးတဲ့အခါမျိုးကျရင်စဉ်းစားကြည့်ပါဒါဆိုရင် language အကြောင်းကိုတစ်ခုခုတော့ပြောပြီးသားဖြစ်သွားမှာပေါ့ Okay the next question is what do we use it for what do we use it for ကျွန်တော်တို့ကအဲ့ဒါကိုဘာအတွက်သုံးတာလဲဒီနေရာမှာ itra language ဆိုလို့ရတယ်နော် language ကိုဘာအတွက်သုံးတာလဲ Okay the third question is what does language do for us ဘာသာစကားကကျွန်တော်တို့အတွက်ဘာလုပ်ပြီးသလဲ Okay the last question is what would our life be like without language ဘာသာစကားမရှိဘူးဆိုရင်ကျွန်တော်တို့ရဲ့ဘဝကဘယ်လိုဖြစ်မလဲ Okay အဲ့တော့ဒီမေးခွန်းလေးတွေကိုဖြေကြည့်မယ်ဆိုရင်ကျွန်တော်တို့ဘာသာစကားနဲ့ပတ်သက်ပြီးတော့အတိုင်းအတာတစ်ခုထိနားလည်သွားမယ်လို့ထင်ပါတယ်အဲ့တော့ဒီလိုမျိုးလေးပြောတဲ့အခါမှာစာဖတ်လိုက်တဲ့အခါမှာပို့ပြီးတော့နားလည်သွားမှာပေါ့နော်အဲ့တော့စာလေးကိုကြည့်အောင် The question what is language can have several different answers and all of them may be acceptable The question what is language ဘာသာစကားဆိုတာဘာလဲဆိုတဲ့မေးခွန်းမှာ can have several different answers ကွဲပြားခြားနားတဲ့အဖြေအချို့ရှိနိုင်ပြီးတော့ and all of them may be acceptable သူတို့အားလုံးကိုလက်သင့်ခံနိုင်လောက်ပါတယ်ဟုတ်ပြီနော်အဲ့တော့ဘာသာစကားဆိုတာဘာလဲဘာသာစကားဆိုတာဘာလဲဆိုတဲ့အဲ့ဒီမေးခွန်းမှာကွဲပြားခြားနားတဲ့အဖြေတချို့ရှိနိုင်ပြီးတော့သူတို့အားလုံးကိုလက်သင့်ခံနိုင်လောက်ပါတယ်ဒီနေရာမှာ several ကိုကျွန်တော်တို့များစွာလို့ဘာသာမပြန်ဘူး several ရဲ့အဓိပ္ပာယ်ကအင်္ဂလိပ်လိုဆိုရင် more than two but not very many နှစ်ခုထပ်တော့ပိုတယ်ဒါပေမဲ့တိတ်ပြီးတော့မများဘူးဆိုတဲ့ဥစ္စာမျိုးကို several လို့ပြောပါတယ်မြန်မာလိုဆိုရင်တော့အချို့ပေါ့ဒါကြောင့်မလို့ several different answers ဆိုရင်ကွဲပြားခြားနားတဲ့အဖြေတချို့လို့ဘာသာပြန်ရပါမယ် okay ဆက်ကြည့်အောင် For our present purpose however let us look at language as skill tool, form, and function. For our present purpose, however, ဒါပေမဲ့ဒီလက်ရှိရည်ရွယ်ချက်အတွက် let us look at language ဘာသာစကားကိုကြည့်ကြစို့ပေါ့ဘာဖြစ်လဲဆိုရင် as ဆိုတာကအဖြစ် skill စွမ်းရည် tool ကိရိယာ form ပုံစံ and function လုပ်ငန်းတာဝန်အဖြစ်ပေါ့နော်ကြည်ကြစို့တဲ့အဲ့တော့လက်ရှိရည်ရွယ်ချက်အတွက်ဘာသာစကားကိုနော်စွမ်းရည်ကိရိယာပုံစံနဲ့လုပ်ငန်းတာဝန်အဖြစ်ကြည်ကြပါစို့ First language is a set of skills listening speaking reading and writing First ကပထမဦးဆုံးအနေနဲ့ language is a set of skillsဘာသာစကားဆိုတာကစွမ်းရည်အစုဖြစ်ပါတယ် set ဆိုတာကဒါအစုကိုပြောတာ a set of skills ဆိုတာစွမ်းရည်အစုပေါ့အဲ့တော့ဘာသာစကားဆိုတာကစွမ်းရည်အစုဖြစ်ပါတယ်ဘာတွေရဲ့စွမ်းရည်အစုလဲ listening နားထောင်ခြင်း speaking ပြောခြင်း reading ဖတ်ခြင်းနဲ့ and writing ရေးသားခြင်းဆိုတဲ့စွမ်းရည်အစုဖြစ်ပါတယ်အဲ့တော့ပထမဆုံးအနေနဲ့ကြည့်မယ်ဆိုရင်ဘာသာစကားဆိုတာကနားထောင်ခြင်းပြောခြင်းဖတ်ခြင်းနဲ့ရေးသားခြင်းဆိုတဲ့စွမ်းရည်အစုဖြစ်ပါတယ် They are often known as the four language skills. Often ဆိုတော့ဒီနေရာမှာ in most cases ယေဝီယာအားဖြင့်လို့ကျွန်တော်တို့ပြောပါမယ်အဲ့တော့ they are often known as the four language skills သူတို့ကိုဘာသာစကားစွမ်းရည်၄မျိုးလို့ယေဝီယာအားဖြင့်သိကြပါတယ်အဲ့တော့သင်တန်းတွေပါတယ်တက်တဲ့အခါမျိုးကျတော့ four skills တက်တယ်လို့ပြောတယ်အဲ့တော့ four skills တက်တယ်ဆိုတာဘာကိုပြောတာလဲlistening speaking reading and writing ဒါတွေကိုတက်တယ်လို့ဆိုလိုတာပါဘာဖြစ်လို့လဲဆိုတော့ဘာသာစကားဆိုတာကစွမ်းရည်ဒီ၄ခုပါတဲ့စွမ်းရည်အစုလေအဲ့ဒီအတွက်ကြောင့်မလို့ဒါက four skills ဆိုပြီးတော့လေ့လာကြတယ်တကယ်တော့ဘာသာစကားကိုလေ့လာတာပါပဲ Of these four skills the listening skill is the first to develop
of the four skills ဆိုတာဒီစွမ်းရည်၄မျိုးအနက် the listening skill နားထောင်စွမ်းရည်က is the first to develop ပထမဦးဆုံးဖွံ့ဖြိုးရမယ့်အရာဖြစ်ပါတယ်ဟုတ်ပြီနော်ဘာသာစကားစွမ်းရည်၄မျိုးရှိတယ်အဲ့ဒီ၄မျိုးအထဲမှာနားထောင်စွမ်းရည်ကပထမဦးဆုံးဖွံ့ဖြိုးရမယ့်အရာဖြစ်ပါတယ် It develops during the first 18 months of babyhood develop ဆိုတာကဒါဖွံ့ဖြိုးတာပါ it develops ဆိုရင်အဲ့ဒါကဖွံ့ဖြိုးတယ်ဘယ်အချိန်မှာဖွံ့ဖြိုးတာလဲဆိုရင် during the first 18 months of babyhood ကလေးဘဝရဲ့ပထမဦးဆုံး18လအတွင်းမှာအဲ့ဒါကဖွံ့ဖြိုးပါတယ် The speaking skill develops at about the age of 1.5 years or so The speaking skill စကားပြောစွမ်းရည်က verb က develops ဖွံ့ဖြိုးပါတယ်ဘယ်မှာဖွံ့ဖြိုးတယ်လဲဆိုရင် at about the age of 1.5 years or so အသက်တစ်နှစ်ခွဲလောက်ပေါ့နော်ဒီအဲ့တစ်နှစ်ခွဲလောက်မှာဖွံ့ဖြိုးပါတယ်ဒီနေရာမှာ also means about approximately မြန်မာလိုဆိုနော် can တို့မျှတို့လောက်တို့ဒီလိုအဓိပ္ပာယ်ရပါတယ်ဒီနှစ်ခုစလုံးတွဲမှာနော်အဲ့တော့ 1.5 years or so ဆိုရင်အသက်တစ်နှစ်ခွဲလောက်လို့ဆိုလိုပါတယ်By about 4 or 5 years of age, the child is able to use his mother tongue quite efficiently. By about 4 or 5 years of age, at that 4 နှစ်ဒါမှမဟုတ်5နှစ်လောက်မှာတဲ့ the child is able to use ကလေးကသုံးနိုင်နေပြီ။ဘာကိုလဲ his mother tongue သူ့ရဲ့မိခင်ဘာသာစကားကို quite efficiently ဆိုတာတော်တော်ကျွမ်းကျွမ်းကျင်ကျင်ပေါ့နော်။အဲ့တော့ပြန်ပြောရမယ်ဆိုရင်ဒီအသက်ပေါ့နော်4နှစ်ဒါမှမဟုတ်5နှစ်လောက်မှာဒီကလေးကသူ့ရဲ့မိခင်ဘာသာစကားကိုအတော်ကျွမ်းကျွမ်းကျင်ကျင်သုံးနိုင်နေပါပြီ It is only when the child goes to school that he or she learns to read and write အဲ့တော့ဒီညမှာ it is that ဒီလိုမျိုးသုံးတဲ့ဥစ္စာမျိုးကိုလေးနဲ့စီခြင်းလို့သုံးတဲ့ပုံစံမျိုးလို့ဆိုလိုပါတယ် emphatic pattern လို့ခေါ်ပါတယ်အဲ့တော့သူပြောချင်တာကတော့ it is only when the child goes to school ဒီကလေးကျောင်းတက်တဲ့အခါမှာပေါ့နော် that he or she learns to read and write သူဒါမှမဟုတ်သူမကစာဖတ်တတ်ဖို့စာရေးတတ်ဖို့ဒါကိုသင်ယူပါတယ်အဲ့တော့ရိုးရိုးဝတ်ချနဲ့ပြောရမယ်ဆိုရင် when the child goes to school he or she learns to read and write ဒါရိုးဝတ်ချပြောလိုက်တာကလေးကျောင်းတက်တဲ့အခါမှာသူကစာဖတ်တတ်ဖို့ရေးတတ်ဖို့သင်ယူတယ်ပေါ့ဒါပေမဲ့ကျောင်းတက်တဲ့အခါမှာဒါလျှင်အဲ့ဒီအချက်ကိုလေးနဲ့စီခြင်းတဲ့အခါမှာ emphatic pattern ဖြစ်တဲ့ it is လို့သုံးလိုက်တယ်ဒါကြောင့်မလို့ it is only when the child goes to school ကလေးကျောင်းတက်တဲ့အခါမှာဒါလျှင်ပြီးတော့မှ that he or she learns to read and write သူဒါမှမဟုတ်သူမကစာဖတ်ဖို့ရေးဖို့သင်ယူပါတယ်ဒီလိုလေးပြောပါတယ် Here, we should note that listening and speaking work together as a pair of skills, while reading and writing work together as another pair. Here, ဒီနေရာမှာ we should note ကျွန်တော်တို့ကဂရုပြုသင့်ပါတယ်။ဘယ်အချက်ကိုဂရုပြုသင့်တာလဲ that listening and speaking work together as a pair of skills. Listening and speaking နားထောင်တာနဲ့ပြောတာက work together အတူတူအလုပ်လုပ်တာပေါ့နော် as a pair of skills စွမ်းရည်အစုံလိုက်အနေနဲ့အလုပ်လုပ်တယ် okay နားထောင်တာနဲ့ပြောတာနဲ့ကစွမ်းရည်အစုံလိုက်အနေနဲ့အလုပ်လုပ်တယ်ဒါဆိုနောက်ထပ် skill နှစ်ခုကျန်တယ်နော် while reading and writing စာဖတ်တာနဲ့စာရေးတာက work together as another pair အခြားစွမ်းရည်အစုံလိုက်အနေနဲ့အလုပ်လုပ်တယ်အဲ့လိုအလုပ်လုပ်တာကိုကျွန်တော်တို့ကဂရုပြုသင့်ပါတယ်ဟုတ်ပြီနော်အဲ့တော့အကုန်ပေါင်းပြီးပြန်ပြောမယ်ဆိုရင်ဒီနေရာမှာနားထောင်တာနဲ့ပြောတာတွေကစွမ်းရည်အစုံလိုက်အနေနဲ့အလုပ်လုပ်ပြီးတော့စာဖတ်တာနဲ့စာရေးတာကတခြားအစုံလိုက်အနေနဲ့အလုပ်လုပ်တာကိုဂရုပြုသင့်ပါတယ်အဲ့တော့ဖြည့်ဆွတ်ပြီးတော့ပြောရမယ်ဆိုရင်ကျွန်တော်တို့စကားပြောတတ်ချင်သလားမြန်နားထောင်ဖို့လိုပါတယ်စာရေးတတ်ချင်သလားမြန်ဖတ်ဖို့လိုပါတယ်ဘာဖြစ်လို့လဲဆိုတော့နားထောင်တာနဲ့ပြောတာနဲ့ကစွမ်းရည်တစ်စုံစာဖတ်တာနဲ့စာရေးတာကနောက်ထပ်တစ်စုံတခြားတစ်စုံအဲ့လိုဖြစ်တဲ့အတွက်ကြောင့်မို့တစ်ခုခုဘက်ပဲ့ပြီးတော့လုပ်နေလို့မရပါဘူးဒါလေးသဘောပေါက်စေချင်ပါတယ်နော် We should note further that when we are listening or reading we are not producing language we are receiving language
we should note further ကျွန်တော်တို့ကနောက်ထပ်ဂရုပြုသင့်ပါတယ်ဘာကိုဂရုပြုသင့်တယ်လဲဆိုရင် that while we are listening or reading ကျွန်တော်တို့နားထောင်နေချိန်မှာဒါမှမဟုတ်စာဖတ်နေချိန်မှာ we are not producing language ကျွန်တော်တို့ကဘာသာစကားကိုထုတ်လုပ်နေတာမဟုတ်ဘူး we are receiving language ကျွန်တော်တို့ကဘာသာစကားကိုလက်ခံနေတယ်ဆိုတာကိုနောက်ထပ်ဂရုပြုသင့်ပါတယ်ပထမတစ်ချက်ဂရုပြုသင့်တဲ့ဥစ္စာကနားထောင်တာနဲ့ပြောတာဖတ်တာနဲ့ရေးတာဒါတွေကစွမ်းရည်အစုံလိုက်အနေနဲ့အလုပ်လုပ်တဲ့ဆိုတာကိုဂရုပြုသင့်တယ်ဒါတစ်ချက်ဟုတ်ပြီဒီမှာနောက်ထပ်တစ်ချက်ပေါ့နော်နောက်ထပ်ဂရုပြုသင့်ရမယ့်ဥစ္စာကတော့စာဖတ်နေတဲ့အချိန်မှာဘာသာစကားကိုထုတ်လုပ်နေတာမဟုတ်ဘူးနားထောင်နေတဲ့အချိန်မှာလည်းဘာသာစကားကိုထုတ်လုပ်နေတာမဟုတ်ဘူးဘာသာစကားကိုဘာလုပ်နေရလဲလက်ခံနေရဒါကိုနောက်ထပ်ဂရုပြုသင့်ပါတယ် That is why these two skills are often known as receptive skills That is why ဆိုတာဒါကြောင့်မလို့ these two skills ဒီဘာသာစကားစွမ်းရည်နှစ်မျိုးကို are often known as receptive skills လက်ခံပြစွမ်းရည်လို့ရေဘူးရအားဖြင့်သိကြပါတယ် often အရှိမပြောခဲ့တယ်နော် in most cases ရေဘူးရအားဖြင့်လို့အဓိပ္ပာယ်ရပါတယ်ဒါကြောင့်မလို့ဒီဘာသာစကားစွမ်းရည်နှစ်မျိုးကိုလက်ခံပြစွမ်းရည်လို့ရေဘူးရအားဖြင့်သိကြပါတယ် When we are speaking or writing however we are producing language When we are speaking or writing however ဒါပေမဲ့ကျွန်တော်တို့စကားပြောနေတဲ့အချိန်မှာဒါမှမဟုတ်စာရေးနေတဲ့အချိန်မှာ we are producing language ကျွန်တော်တို့ကဘာသာစကားကိုထုတ်လုပ်နေတာပါ Thus speaking and writing are often known as productive skills See the diagram below That's right ဒါကြောင့် speaking and writing စကားပြောတာနဲ့စာရေးတာကို are often known as productive skills ထုတ်လုပ်တဲ့စွမ်းရည်လို့ရေဘူးရအားဖြင့်သိကြပါတယ် See the diagram below ဆိုအောက်ကပုံကိုကြည့်ပါကျွန်တော်ပုံလေးကိုကြည့်အောင်ဒါ language skills တွေထဲမှာနှစ်ခုရှိမယ် receptive skills နဲ့ productive skills အဲ့တော့ listening လုပ်နေတဲ့အချိန်မှာ reading လုပ်နေတဲ့အချိန်မှာဘာသာစကားကိုထုတ်လုပ်နေရမဟုတ်ဘူးလက်ခံနေရပါ we are not producing the language we are receiving the language so these two skills are called receptive skills Our badas gari ko lakhan niya mulo through receptive skills to kore but when we are speaking or writing we are producing the language so they are called productive skills ဒါကျွန်တော်တို့စကားပြောနေတဲ့အချိန်မှာဒါမှမဟုတ်စာရေးနေတဲ့အချိန်မှာတော့ကျွန်တော်တို့ကဘာသာစကားကိုထုတ်လုပ်နေရလေဒါကြောင့်မလို့ဒီ skill နှစ်ခုကို productive skills လို့ခေါ်ပါတယ်အဲ့လို diagram လေးနဲ့ပြောလိုက်တဲ့အခါမှာခုနကစာရီအများကြီးကိုလွယ်လွယ်ကူကူနဲ့မှတ်မိသွားတာပေါ့ Second language is a tool for communication Second ဒုတိယအနေနဲ့ language is a tool for communication ဘာသာစကားကဆက်သွယ်ဖို့အတွက်ကိရိယာဖြစ်ပါတယ် This means that we use language to speak to someone or to write to someone This means ဆိုလိုတာကပေါ့နော် that we use language ကျွန်တော်တို့ကဘာသာစကားကိုသုံးပါတယ်ဘာလို့ဖို့အတွက်သုံးလဲဆိုရင် to speak to someone တစ်စုံတစ်ယောက်ကိုစကားပြောဖို့ or try to someone ဒါမှမဟုတ်ဒီတစ်စုံတစ်ယောက်စီကိုပေါ့နော်တစ်ယောက်စီကိုစာရေးဖို့အတွက်ကျွန်တော်တို့သုံးကြပါတယ်အဲ့တော့ဆက်သွယ်ဖို့အတွက်ကိရိယာဆိုလိုတာကတယောက်ကိုစကားပြောဖို့ဒါမှမဟုတ်တယောက်စီကိုစာရေးဖို့အတွက်ကျွန်တော်တို့သုံးတာပေါ့ဒါကြောင့်မလို့သူကိုဒါ tool for communication ဆက်သွယ်ဖို့အတွက်ကိရိယာလို့ကျွန်တော်တို့ပြောနိုင်ပါတယ်ဒါဘာသာစကားကိုပြောတာပေါ့နော် Okay To speak, we used vocal symbols. To write, we used written symbols. To speak, ပြောဖို့ဆိုရင် we used vocal symbols. ကျွန်တော်တို့ကအတန်သင်္ကေတတွေကိုသုံးရပါတယ်. To write, စာရေးဖို့အတွက်ဆိုရင် we used written symbols. ကျွန်တော်တို့ကအရေးသင်္ကေတတွေကိုသုံးရပါတယ်. What is interesting here is that when we speak, we use gestures such as movement of our arms, hands, head, and also facial expressions to help the listener understand us better. What is interesting here, ဒီနေရာမှာစိတ်ဝင်စားစရာကောင်းတာကတော့ is that when we speak ကျွန်တော်တို့စကားပြောတဲ့အခါမှာ we use gestures ကျွန်တော်တို့ကလက်ဟန်ချေအမူအရာတွေကိုသုံးတယ်။ဘာတွေလိုမျိုးလဲ such as movement of our arms ကျွန်တော်တို့လက်မောင်းတွေ hands လက်တွေ head ခေါင်းအဲ့ဒါတွေရဲ့လှုပ်ရှားမှုဟုတ်ပြီနော်အဲ့လိုမျိုးလှုပ်ရှားမှုတွေ
လှုပ်ရှားမှုနဲ့ and also facial expressions ပြီးတော့မျက်နှာအမူအရာတွေလိုမျိုးเนาะဒီလက်ဟန်ချီရန်အမူအရာတွေကိုကျွန်တော်တို့ကနေပြီးတော့သုံးပါတယ်ဘာလို့ဖို့အတွက်သုံးတာလဲဆိုရင် to have the listener understand us better နားထောင်သူတွေကျွန်တော်တို့ကိုပို့ပြီးတော့เนาะကောင်းကောင်းနားလည်စေဖို့အတွက်ပို့ပြီးတော့ကောင်းမွန်စွာနားလည်စေဖို့အတွက်ကျွန်တော်ဒါတွေကိုသုံးပါတယ်အဲ့တော့ပြန်ပြောရမယ်ဆိုရင်ဒီနေရာမှာစိတ်ဝင်စားစရာကောင်းတာကတော့ကျွန်တော်တို့စကားပြောတဲ့အခါမှာကျွန်တော်တို့ကနားထောင်တဲ့သူကိုပို့ပြီးတော့ကောင်းမွန်စွာနားလည်စေဖို့အတွက်နော်ကျွန်တော်တို့ရဲ့လက်မောင်းတွေလက်တွေခေါင်းတွေအဲ့ဒါတွေရဲ့လှုပ်ရှားမှုတွေနဲ့ and also facial expressions ဆိုတာဒီမျက်နှာအမူအရာတွေလိုမျိုးပေါ့နော်လက်ဟန်ချီရဲ့အမူအရာတွေအင်္ဂလိပ်လိုပြောမှဆိုရင် gestures တွေကိုကျွန်တော်တို့သုံးရပါတယ် When we write, however, we use graphics such as pictures, photographs, charts, tables, etc. to help the reader understand us better. When we write, however, ဒါပေမဲ့ကျွန်တော်တို့စာရေးတဲ့အခါမှာတော့ we use graphics ကျွန်တော်တို့က graphic ပုံတွေသုံးပါတယ် graphic ပုံဆိုတာဘာမျိုးလဲ such as pictures, photographs, charts, tables, etc. ပုံတွေဓာတ်ပုံတွေနော်ကားချက်ပုံတွေဇယားကွက်တွေစတဲ့ graphic ပုံတွေကိုသုံးပါတယ်ဘာလို့ဖို့အတွက်လဲ to have the reader understand us better စာဖတ်သူကိုကျွန်တော်တို့ကိုပို့ပြီးတော့ကောင်းမွန်စွာနားလည်စေဖို့အတွက်သုံးပါတယ်ဟုတ်ပြီအဲ့တော့ပြန်ပြောရမယ်ဆိုရင်စကားပြောတဲ့အခါမှာ gestures တွေသုံးတယ်လက်ဟန်ချီရဲ့အမူအရာတွေသုံးတယ်စာရေးတဲ့အခါမှာတော့ graphics တွေသုံးတယ်ဟုတ်ပြီအဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော် Thus we may say that speaking and gestures go hand in hand gestures writing and graphics too That's right ဒါကြောင့်မလို့ we may say ဆိုရင်ကျွန်တော်တို့ကပြောနိုင်ပါတယ် that speaking and gestures go hand in hand စကားပြောတာနဲ့လက်ဟန်ချီရဲ့အမူအရာတွေကအတူတွဲပြီးတော့ရှိတယ် gestures writing and graphics too စာရေးတာနဲ့ graphics ပုံတွေလိုမျိုးပေါ့နော်အဲ့ဒီစကားပြောတာနဲ့လက်ဟန်ချီရဲ့အမူအရာတွေကအတူတွဲလျက်ရှိရလို့ကျွန်တော်တို့ကပြောနိုင်ပါတယ် Thus communication may be in one of two forms verbal communication and non-verbal communication Thus တတိယအနေနဲ့ communication may be in one of two forms ဆက်သွယ်ခြင်းကဒီပုံစံနှစ်ခုကနေတစ်ခုဖြစ်နိုင်တယ်ဘယ်လိုပုံစံနှစ်ခုလဲ verbal communication နှုတ်ဖြင့်ဆက်သွယ်ခြင်း and non-verbal communication နှုတ်ဖြင့်မဟုတ်တဲ့ဆက်သွယ်ခြင်းပေါ့နော်အဲ့လိုမျိုးနှုတ်ဖြင့်ဆက်သွယ်ခြင်းနဲ့နှုတ်ဖြင့်မဟုတ်တဲ့ဆက်သွယ်ခြင်းဆိုတဲ့ပုံစံနှစ်ခုတွေကတစ်ခုဖြစ်နိုင်ပါတယ်ဒါက communication အကြောင်းပြောတာပါ In verbal communication we use words and sentencesနှုတ်ဖြင့်ဆက်သွယ်ခြင်းမှာကျွန်တော်တို့ကစကားလုံးတွေနဲ့ဝေချာတွေကိုသုံးပါတယ် They may be spoken or written သူတို့ကိုပြောထားတာဒါမှမဟုတ်ရေးထားတာဖြစ်နိုင်ပါတယ် In non-verbal communication on the other hand we use gestures and graphics see the diagram below In non-verbal communication on the other hand တစ်ဖက်မှာနှုတ်ဖြင့်မဟုတ်တဲ့ဆက်သွယ်ခြင်းမှာတော့ we use gestures and graphics ကျွန်တော်တို့ကလက်ဟန်ချီရန်အမူအရာတွေနဲ့ဒီ graphics ပုံတွေကိုသုံးပါတယ် see the diagram below ဆိုအောက်ကပုံကိုကြည့်ပါအဲ့တော့ on the other hand ဆိုတာကိုနားမလည်မှာဆိုလို့ကျွန်တော်တို့အင်္ဂလိပ်လိုရှင်းမယ်ဆိုရင်တော့ on the other hand used to introduce different points of view ideas etc especially when they are opposite ဒီမတူညီတဲ့နော်အမြင်တွေယူဆတွေဒါမျိုးတွေကိုမိတ်ဆက်ပြောတဲ့အခါမျိုးမှာသုံးပါတယ်အထူးသဖြင့်ဒါတွေကဆန့်ကျင်ဘက်ဖြစ်နေတဲ့အခါမျိုးမှာပေါ့နော်ကျွန်တော်တို့က on the other hand ဆိုသုံးပါတယ်မြန်မာလိုဆိုတော့တစ်ဖက်မှာလို့ပြောပါတယ် Okay diagram ကိုကြည့်မယ်ဆိုရင်ကျွန်တော်တို့ communication ရှိပါတယ် There are two kinds of communication verbal communication and non-verbal communication verbal communication မှာတော့သူတို့ကိုဒီကျွန်တော်တို့ words တွေကိုသုံးပါတယ် words တွေနဲ့ sentences တွေကိုသုံးတယ်သူတို့ကို spoken ပြောထားလည်းဖြစ်မယ် written ရေးထားလည်းဖြစ်မှာပေါ့နော် non-verbal communication မှာတော့ကျွန်တော်တို့ကဘာတွေသုံးလဲဆိုရင်ဒီ gestures through graphics through သုံးပါတယ်ဒါဒီ diagram လေးကိုလေ့လာမှာပေါ့နော်Fourth, we use language to have us perform many social functions which are very much part of our day-to-day life. Fourth, စရုဒအနေနဲ့ we use language ကျွန်တော်တို့ကဘာသာစကားကိုသုံးပါတယ်
ဘာလို့ဖို့အတွက်သုံးတာလဲ to have it perform many social functions ဒီလူမှုလုပ်ငန်းဆောင်တာတွေအများကြီးကိုလှုပ်ဆောင်ဖို့အတွက်သုံးပါတယ်အဲ့ဒီ social functions တွေကိုပြန်ညွှန်မယ် which are very much part of our day to day life ကျွန်တော်တို့နေ့စဉ်ဘဝရဲ့အစိတ်အပိုင်းပါပဲအဲ့ဒါတွေကကျွန်တော်တို့နေ့စဉ်ဘဝရဲ့အစိတ်အပိုင်းပါပဲအဲ့တော့ပြန်ပြောရမယ်ဆိုရင်စရုဒအနေနဲ့ကျွန်တော်တို့ကဘာသာစကားကိုလူမှုလုပ်ငန်းဆောင်တာတွေအများကြီးကိုလုပ်ဖို့အတွက်သုံးပါတယ်အဲ့ဒါတွေကခုနကပြောတယ်နော် many social functions တွေကကျွန်တော်တို့နေ့စဉ်ဘဝရဲ့အစိတ်အပိုင်းဖြစ်ပါတယ်ဒီနေရာမှာ very much ကသွားပြီးတော့တခါလေအများကြီးလို့တို့သွားပြောကြရမလို့ပါဘူး used for emphasis အလေးအနက်ဖြစ်စေခြင်းလို့ပြောတာပါပဲအဲ့တော့ very much part of our day to day life ဆိုရင် very much ကိုခဏဖြုတ်ထားကြည့်လိုက် which are part of our day to day life ကျွန်တော်တို့နေ့စဉ်ဘဝရဲ့အစိတ်အပိုင်းမှာပဲလို့ပြောတယ်ဒီမှာ very much ထည့်လိုက်တဲ့အခါမှာလေးနက်သွားတယ်မြန်မာလိုတော့ထည့်ပြောကြရမလို့ပါဘူး This means that we use language ဆိုလိုတာကတော့ကျွန်တော်တို့ဘာသာစကားကိုသုံးတာကto greet or to bid farewell to greet နှုတ်ခွန်းဆက်ဖို့ or to bid farewell ခွဲခွာကန်ဒီနှုတ်ဆက်စကားပြောဖို့ပေါ့ဒီလိုမျိုးတွေမှာသုံးပါတယ် such as hello bye bye see you later နောက်မှတွေ့မယ်စသဖြင့်နှုတ်ခွန်းဆက်ဖို့ဒါမှမဟုတ်ခွဲခွာကန်ဒီနှုတ်ဆက်စကားပြောဖို့အတွက်သုံးပါတယ်ဒါတစ်ချက် to pass on information such as the film last evening was very exciting. I believe Dick failed the exam, etc. To pass on information, တရင်အချက်လက်တွေကိုလက်ဆင့်ကမ်းမှုအတွက် such as ဒီလိုမျိုးနော် the film last evening was very exciting. မနေ့ညနေကရုပ်ရှင်ကားကတိတ်ဆိတ်လို့ရှာစရာကောင်းတယ်ဒီလိုမျိုးပြန်ပြီးတော့လက်ဆင့်ကမ်းမှု or ဒါမှမဟုတ် I believe Dick failed the exam, etc. Dick ကဆောင်းမွဲကြားခဲ့တယ်လို့ကျွန်တော်ယုံနေစသဖြင့်ပေါ့နော်ဒီလိုမျိုးပြောဖို့အတွက်သုံးတယ်Okay. To ask someone a question or two, such as, how are you? Have you done your homework? Etc. To ask someone a question or two, တစုံတစ်ယောက်ကိုမေးခွန်းတစ်ခုနှစ်ခုမေးဖို့ဒီလိုမျိုးသုံးပါတယ် such as, how are you? နေကောင်းရဲ့လား Have you done your homework? အိမ်စာလုပ်ပြီးပြီလား etc. စသဖြင့်ပေါ့နော်ကျွန်တော်တို့သုံးပါတယ် To request, such as, could you please give me a hand? Pass me the salt, please, etc. To request တောင်းဆိုဖို့ပေါ့ such as could you please give me a hand ကျေးဇူးပြုပြီးတော့ကူညီပေးနိုင်မလား Pass me the salt, please ကျေးဇူးပြုပြီးတော့စားလေးကမ်းပေးပါအောင် etc. စသဖြင့်ဒါမျိုးမှလည်းသုံးပါတယ် To ask for permission, such as may I come in? Could I borrow your bike for the morning, etc. To ask for permission ဆိုတာခွင့်ပြုချက်တောင်းဖို့ပေါ့ such as may I come in ဝင်လာပါရစေ Could I borrow your bike for the morning ဒီမနက်ခင်းအတွက်စပိန်လေးငှားလို့ရမလားစသဖြင့်ခွင့်ပြုချက်တောင်းဖို့အတွက်လည်းပဲ language သုံးပါတယ် To instruct someone what to do or how to do something such as take one tablet 3 times a day add a teaspoon of sugar and star etc. To instruct someoneတစုံတစ်ယောက်ကိုညွှန်ကြားဖို့เนาะလမ်းညွှန်ပေးဖို့ what to do ဘာလုပ်ရမလဲ or how to do something တစုံတစ်ခုကိုဘယ်လိုလုပ်ရမယ်ဆိုတာကိုအဲ့ဒီတစုံတစ်ယောက်ကိုလမ်းညွှန်ပေးဖို့အတွက်သုံးပါတယ်ဥပမာကြည့်မယ်ဆိုရင် such as take one tablet 3 times a day တနေ့3ချိန်စီးတပြားတောက်ပါဒါမျိုးနောက်တစ်ခုက add a teaspoon of sugar and star တခြားလက်ဖက်ရည်စုံတစ်စုံထည့်ပြီးတော့မွေပေးပါ etc. စသဖြင့်ပြောဖို့အတွက်သုံးပါတယ်To direct someone how to get to a certain place, such as go down this road, turn left at the traffic lights, the second building on your left is the museum, etc. To direct someone တစုံတစ်ယောက်ကိုလမ်းညွှန်ဖို့အတွက်ပေါ့ဘာလို့ဖို့အတွက်လဲ how to get to a certain place နေရာတစ်နေရာကိုဘယ်လိုသွားရမလဲဆိုတာကိုတစုံတစ်ယောက်ကိုလမ်းညွှန်ဖို့ such as go down this road ဒီလမ်းတိုင်းသွားပါ turn left at the traffic lights ဒီမီးပွိုင်းရောက်ရင်ဘယ်ဘက်ကိုကွေ့ပါ The second building on your left is the museum ခင်ဗျားရဲ့ဘယ်ဘက်ကဒုတိယ
မြောက်အစောဦးကပြရိတ်ပါ etc စသဖြင့်ပေါ့နော်တစုံတစ်ယောက်ကိုဒီနေရာတစ်နေရာကိုဘယ်လိုသွားရမလဲဆိုတော့လမ်းညွှန်ဖို့ဒါမျိုးလေကျွန်တော်တို့ကဘာသာစကားကိုသုံးနိုင်ပါတယ် To thank or express gratitude such as thanks a lot how very kind of you thank you very much etc To thank or express gratitude ကျေးဇူးတင်စကားပြောဖို့ပေါ့နော်ဒါမှမဟုတ်ကျေးဇူးတင်ကြောင်းဖော်ပြဖို့ such as thanks a lot ကျေးဇူးအများကြီးတင်ပါတယ် How very kind of you ခင်ဗျားကသိချင်တာပဲ Thank you so much ခင်ဗျားကိုကျေးဇူးအများကြီးတင်ပါတယ်စသဖြင့်ပေါ့မြန်မာလိုပြောတဲ့အခါမှာတော့စီလီအောင်ပြောထားတာပါကိုလည်းကိုကြိုက်တယ်လို့ပြောလို့ရပါတယ် To respond to words of thanks and gratitude such as the pleasure is mine please don't mention it you are most welcome etc Respond ဆိုတာကတုံ့ပြန်ပြောတာပါ To respond to words of thanks and gratitude ကျေးဇူးတင်စကားတွေကိုတုံ့ပြန်ပြောကြဖို့ပေါ့ such as the pleasure is mine ရပါတယ် Don't mention it mention ဆိုတာပေါ်ပြတာပေါ့နော်ပြောမနေနဲ့ပေါ်ပြမနေနဲ့ပေါ့မြန်မာလိုဆိုတော့ပြောစရာမလိုပါဘူးဗျာYou are most welcome သိရပါတယ်တယောက်က thank you လို့ပြောရင်ကျွန်တော် you are welcome you are most welcome စသဖြင့်ပြောတယ်မလားဒီလိုမျိုးကျေးဇူးတင်စကားတွေကိုတုံ့ပြန်ပြောကြဖို့အတွက်လည်းပဲသုံးနိုင်ပါတယ် To apologize or express regret such as I'm sorry what a pity I'm sorry to hear that oh what a shame etc To apologize တောင်းပန်ဖို့ or express regret ဒါမှမဟုတ်ဝမ်းနည်းကြောင်းပြောဖို့ such as I'm sorry စိတ်မကောင်းပါဘူး what a pity စိတ်မကောင်းစရာပဲเนาะ pity တလုံးနဲ့ပြောမယ်ဆိုတော့ဒါတနာစရာကောင်းတော့လို့ဖြစ်မယ်တနာစရာပေါ့เนาะဒါနဲ့ what a pity ဆိုတာဒါစိတ်မကောင်းစရာပဲလို့ပြောတာပါတနာစရာပဲလို့ပြောတာမဟုတ်ပါဘူး I'm sorry to hear that ဒါကြားရတာစိတ်မကောင်းပါဘူး oh what a shame oh ဝမ်းနည်းစရာပဲပေါ့เนาะစသဖြင့်ပြောပါတယ်အဲ့တော့ဒီမှာ shame ကတလုံးနဲ့ပြောမယ်ဆိုရင်ရှက်တာပါ oh what a shame ဆို oh ရှက်စရာပဲလို့ပြောတာမဟုတ်ပါဘူး oh ဝမ်းနည်းစရာပဲဒီလိုမျိုးပြောတာပါရမယ်နော်အဲ့လိုမျိုးတောင်းပန်မှုဒါမှမဟုတ်ဝမ်းနည်းကြောင်းပြောဖို့အတွက်လည်းပဲကျွန်တော်တို့က language သုံးနိုင်ပါတယ် To agree or disagree such as yes that's right of course sorry I can't accept that I'm afraid you are quite wrong there etc To agree သဘောတူကြောင်း or disagree သဘောမတူကြောင်းပြောဖို့ပေါ့ such as yes that's right ဒါမှန်တာပေါ့Of course ဟုတ်တာပေါ့ Sorry I can't accept that စိတ်မကောင်းပါဘူးကျွန်တော်ဒါကိုလက်မခံနိုင်ပါဘူး I'm afraid you are quite wrong there etc အားတော့နာပါရဲ့ခင်ဗျာဒီနေရာမှာတော့အတော်မှားနေပြီလို့ထင်တယ်ဒီနေရာမှာ I'm afraid ဆိုတာကျွန်တော်ကြောက်ပါရဲ့လို့ပြောတာမဟုတ်ပါဘူးအားတော့နာပါရဲ့ဒီလိုမျိုးပြောတာပါဟုတ်ပြီအဲ့လိုမျိုးတစ်ခုခုသဘောတူတယ်ဆိုရင်သဘောတူကြောင်းဒါမှမဟုတ်သဘောမတူရင်လည်းသဘောမတူကြောင်းပြောဖို့အတွက် language ကိုသုံးပါတယ်and to perform many other functions ပြီးတော့တခြားလှုပ်ဆောင်ချက်တွေများစွာကိုလှုပ်ဆောင်ဖို့အတွက်ကျွန်တော်တို့ကသုံးပါတယ် In addition language reflects culture preserves culture passes on culture from one generation to the next preserves nationality and also identifies social class in addition ဆိုတာအပြင် language reflects cultureဘာသာစကားကယဉ်ကျေးမှုကိုထင်ဟပ်စေပါတယ် preserves culture ယဉ်ကျေးမှုကိုထိန်းသိမ်းပေးပါတယ် passes on culture from one generation to the next ယဉ်ကျေးမှုကိုမျိုးဆက်တစ်ခုကနေပြီးတော့နောက်မျိုးဆက်တစ်ခုကိုလက်ဆင့်ကမ်းပေးတယ် preserves nationality လူမျိုးကိုထိန်းသိမ်းပေးတယ် and also identifies social class ပြီးတော့လူမှုအဆင့်အတန်းကိုလည်းခွဲခြားစိစစ်ပေးပါတယ်အကုန်လုံးပေါင်းပြီးပြန်ပြောမယ်ဆိုရင်ဘာသာစကားကယဉ်ကျေးမှုကိုထင်ဟပ်စေပါတယ်ယဉ်ကျေးမှုကိုထိန်းသိမ်းပေးတယ်မျိုးဆက်တစ်ခုကနေနောက်မျိုးဆက်တစ်ခုကိုယဉ်ကျေးမှုတွေကိုလက်ဆင့်ကမ်းပေးတယ်လူမျိုးကိုထိန်းသိမ်းပေးတယ်ပြီးတော့လူမှုအဆင့်တန်းတွေကိုလည်းခွဲခြားစိစစ်ပေးပါတယ်ဒါဆိုရင်ကျွန်တော်တို့ဘာသာစကားကိုစွမ်းရည်အနေနဲ့ skill အနေနဲ့နောက်ပြီးတော့ဒီကရိယာအနေနဲ့ပေါ့နော် tool အနေနဲ့ပုံစံအနေနဲ့ဖြစ်တဲ့ form ပြီးတော့လုပ်ငန်းဆောင်တာဖြစ်တဲ့ function အနေနဲ့language ကိုကြည့်ပြီးသွားပါပြီဒါလို့ဆိုရင် language ကဘာလဲဘယ်လိုမျိုးလေးတွေတုံးဆွဲရတယ်လဲဆိုတော့နားလည်ပြီလို့ယူဆပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်ကတော့ဆရာစီတူ